မင်္ဂလာပါခင်ဗျာပုံမှန်လာစဉ်တစနေကြ experience sharing အစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီအစီအစဉ်လေးမှာအတွေ့အကြုံတွေ architect တွေ interior designer တွေရဲ့အိမ်သင်းပစ္စည်းတွေပတ်သက်တဲ့အကြောင်းအရာတော်များကိုလည်းဆွေးနွေးခဲ့ကြပြီးဖြစ်ပါတယ် reflect ချစ်သူမိဘပြည်သူများအနေနဲ့လည်းအသိပညာပူတာများစွာရရှိပြီးတော့ပါပြီအဲ့ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒီအားပေးမှုများတဲ့ဒီအစီအစဉ်လေးကိုပုံမှန်လာစဉ်တင်ဆက်တော့ဖို့ရှိရတဲ့အတွက် Reflect Facebook page ကို like and follow လုပ်ပြီးတော့စောင့်ကြည့်ဖို့အတွက်ဖိတ်ခေါ်အပ်ပါရခင်ဗျာဒီနေ့ Experience Sharing အစီအစဉ်လေးကိုဖိတ်ခေါ်ထားတဲ့လူကတော့ Architect Level မှာရော India Design Level မှာပါထင်ရှားတဲ့ Su Architect ရဲ့ပက်ကန်ရှင်တူဦးဖြစ်တဲ့ Matsu Nin Taichou ပဲဖြစ်ပါတယ် Matsu Nin Taichou ဟာဆိုလို့ရှိရင် Architect Level မှာအသွေးကြုံ10နှစ်ဝန်းကျင်ရှိသူဦးလည်းဖြစ်ပါတယ်ကျွန်တော်ကဒီနေ့မှာ Matsu Nin Taichou နဲ့အတူမိတ်ဆွေတို့ဘဂုတူရရစရာဖြစ်ပြီးတော့စိတ်ဝင်စားဖို့ကောင်းမယ် Matsu Nin Taichou ရဲ့ဖြတ်သန်းခဲ့တဲ့အသွေးကြုံတွေ India Design နဲ့ပတ်သက်တဲ့အကြောင်းအရာတွေလို့ရှိရင်မတူတဲ့ကြောလုတ်ခဲ့မှုတဲ့ project အပြင်ကိုမတ်စုနေထိုက်ကြောရဲ့လုပ်ငန်းပေါ်ထားရှိတဲ့ထင်မြင်ချက်နဲ့အယူဆတွေကိုဆွေးနွေးပြရမှာဖြစ်ပါတယ်။ဟုတ်မတ်စုနေမင်္ဂလာပါဗျာ။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့မတ်စုနေကိုကိုလေးမိတ်ဆက်ပေးပါဦးဗျာ။ဟုတ်ကဲ့ဆိုတော့ဆွေးနွေးထိုက်ကြောပါဒီ Su Architect ရဲ့ principal architect တယောက်ဖြစ်ပါတယ်။သူတို့ Su Architect အနေနဲ့ဆိုလို့ရှိရင် architecture interior design တွေကိုအခုလုပ်ပေးနေပါတယ်။ commercial project တွေအတွက်က residential project တွေအတွက်ကလုပ်ပေးနေပါတယ်။မတ်စုနေနေပထမဆုံးပေါ့နော်။ architect တယောက်ဖြစ်ပေါ်လာပုံလေးပြောပြပေးပါဦးဗျာ။ဟုတ်ကဲ့ဆိုတော့ဒီ architecture ပညာရပ်ကိုကတက္ကသိုလ်ရောက်တော့မှစပြီးတော့လေ့လာဖြစ်ခဲ့တာပေါ့နော်။ဘာလို့ဆိုတော့အစုကြီးပင်းခဲ့တာကလည်းနေမှာကြီးပင်းခဲ့တယ်။ပြီးတော့ရင်ကိုယ့်ရဲ့ပတ်ဝန်းကျင်အတိုင်းအဝိုင်းအကုန်လုံးကလည်းအဲ့ဒီခေတ်ကဆိုလို့ရှိရင်ဒီ architecture နဲ့ပတ်သက်လို့တိတ်ပြီးတော့လည်းအမြင်မကျေဘူး။အမြင်မကျေတာထက်ဟိုပါပေါ့နော်။တိတ်ပြီးတော့မတွင်ကျေခဲ့ဘူး။အဲ့ခေတ်ကလည်းမတွင်ကျေသေးဘူးပေါ့နော်။အဲ့တော့ကျတော့ဟိုစုနေနေဆိုလို့ရှိရင်လည်းဒီဟာကိုတိတ်မသိခဲ့ဘူး။ပြီးတော့တဲ့ချိန်မှာဟိုကိုငယ်ငယ်တုန်းကဆိုလို့ရှိရင်လည်းဒီစာကြိုးစားမယ်ကြီးလာရင်ဆရာဝင်လုပ်မယ်အဲအဲ့လိုမျိုးပေါ့နော်ပြီးတော့ဟိုအကိုလည်းတည်ပါတယ်အဲ့ခေတ်ကဆိုလို့ရှင်လူကြီးတွေအားစားကိုကဒါကို 100% ကြီးရခိုင်တော့အပြည့်ဆရာဝင်ဖြစ်ချင်တယ်ဆိုတာအထက်မိဘတွေအားစားငငယ်တွေကစာကြိုးစားကြီးလာလို့ရှင်ဆရာဝင်တော့ဆရာဝင်ဖြစ်ရမယ်အဲ့လိုမျိုးဆိုတော့ကြတော့ကိုကောင်းတဲ့မှာတွေးထားတာလည်းကြီးလာလို့ရှင်ဒါဆရာဝင်လုပ်မယ်ပေါ့နော်စာကြိုးစားမယ်အဲ့လိုပဲတွေးခဲ့တာပေါ့ဒါမဲ့တကယ်တကယ်ဆယ်တန်းအောင်တဲ့ချိန်ကျတော့သူကဒီဟိုဈေးအမှတ်ကိုနှစ်မှတ်နဲ့ကတ်ပြီးတော့ပြုတ်သွားခဲ့အောင်ပေါ့နော်မျိုးစင်အဲ့လိုပြုတ်သွားခဲ့တဲ့ခါကျတော့သူနေနဲ့ဒီတစ်ခုပဲကိုကတွေးထားခဲ့တယ်တခြားလည်းဘာမှမတွေးထားခဲ့တော့ကျတော့တော်တော်လေးတော့စိတ်ညစ်သွားတယ်ဘာရွေးလို့ရွေးရမှန်းမသိတော့ဘူးပေါ့နော်အဲ့မှာမှအတော်ကနေပြီးတော့ engineering line ကလည်းမစိုးဘူးနဲ့ try ကြည့်ပေါ့နော်အဲ့ဒါနဲ့တင်ပြောတော့ကျတော့အဲ့ဒါဆိုလည်း engineering line ကိုရှောက်ကြည့်မယ်ဆိုပြီးတော့ရှောက်တဲ့ချိန်မှာဒီ architecture ကိုတွေ့ရပေါ့architecture နဲ့ပတ်သက်ပြီးတော့ light မေးစရာလည်းလူကတော့အဲ့လောက်ကြီးတော့မရှိခဲ့ဘူး။ဒါပေမဲ့မေးကြည့်တဲ့ချိန်ကျတော့ဒီ architecture အဓိကပုံဆွဲရတယ်ဆိုတာတော့ပဲပေါ့နော်။ဟုတ်ကဲ့ပါဗျာ။ဒီကဲအဲ့ကြောင့်ဆိုတော့ငငယ်တည်းကအဲ့လိုမျိုးဟိုပုံဆွဲရတာသဘောကျရတယ်။အတန်းချိန်မှလည်းအဲ့ဒီပကြီးချိန်ပါတာ哦။အဲ့တော့သူ့နေနေဆိုရင်အပေါင်းတင်းနေတယ်အဲ့လိုမျိုး activity လုပ်တာတွေစကားတွေပြောနေရတာထက်ကို့အတွင်းနဲ့ကို့ကိုကကို့နေရတာပို့သဘောကျတယ်။ပကြီးဆွဲနေရတာကိုသဘောကျတယ်။ဟုတ်တယ်ဟုတ်တယ်။အဲ့လိုဆိုတော့ကြတော့ဒီ architecture ကပုံဆွဲရတယ်ဆိုတာကိုသိလာတဲ့အချိန်ကျတော့ငါနဲ့အစဉ်ပြေလောက်မလားမသိဘူးဆိုပြီးတော့တေးသေးချာချာတော့မသိခဲ့ဘူးပေါ့နော်အဲ့ဒါနဲ့တင်ဒီ architecture ကို join လိုက်ရင်းနဲ့စပြီးတော့ architect တယောက်ဖြစ်လာတယ်လို့ပဲပြောရမှာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်အမဒီ architect တယောက်ဖြစ်လာဖို့ပဲပေါ့နော်ဟိုဘလို့အရာတွေကတွန်းအားဖြစ်စေရပေါ့ကိုကိုပေါ့နော်ကိုကိုဖြစ်ပဲဖြစ်မယ်ဒါမှမဟုတ်ဒီအခြားလူတယောက်ကတွန်းအားဖြစ်ပဲဒါမှမဟုတ်ဘလို့ပုံစံမျိုးနဲ့ပေါ့လေ architect တယောက်ဖြစ်လာတယ်ပေါ့ဟုတ်လေတကယ်တမ်းတော့သူကြောင်းတက်တဲ့အချိန်မှာတော့ဒီဟိုပါပေါ့နော်ပုံဆွဲတာကိုပဲသဘောကျနေတာတခုပဲရှိရဲ့ဟိုကိုကိုတိုင်းလဲပုံမှန်လေးပေါ့နော်တစ်နှစ်ကိုတန်းပြီးသွားတယ်ဆိုတာတော့ပဲစိတ်ကူးထားတာပေါ့နော်အဲ့လိုမျိုးဟိုငါဘလို့ architect ဖြစ်ရမယ်ဆိုပြီးတော့မှန်းထားတာမျိုးလည်းမရှိခဲ့ဘူးအဲ့မှာမှကြောင်းပြီးသွားတဲ့အချိန်ကျတော့သူစပြီးတော့လုပ်ဖြစ်ခဲ့တာကဒီ spine architect မှာလုပ်ဖြစ်ခဲ့တာပေါ့နော်ဟုတ်ကဲ့ spine မှာစပြီးတော့လုပ်ဖြစ်ခဲ့တဲ့အချိန်ကျတော့သူတွေးထားတဲ့တိထားတယ်မြင်ထားတဲ့ဟာတွေအကုန်လုံးကိုလုံးဝပြောင်းလဲသွားစေခဲ့တယ်ပေါ့ဘယ်လိုလဲဆိုတော့ဟိုစူးတိခဲ့တာမြင်ခဲ့တာဟိုကြားခဲ့တာတွေအကုန်လုံးကကြတော့ကိုဖြတ်တန်းခဲ့တဲ့ဟာပတ်ဝန်းကျင်အနေထားပေါ်မူတည်ပြီးတော့ပေါ့နော်တိခဲ့ရတာပေါ့အထူးသဖြင့်ဟိုအိမ်ဒီဇိုင်းတွေဘာတွေစဉ်းစားမယ်ဆိုရင်အိမ်ရဲ့ဖွယ်စည်းပုံကဒီလိုပုံစံကိုမြင်နေကြပုံစံပဲဟုတ်ကဲ့ပြီးတော့အဲ့ဒီခက်ကလည်းဆိုတော့အင်တာနက်ကတွင်တွင်ကျယ်ကျယ်တုံးလို့မရသေးဘူးမရသေးတော့ကြဒီတိခဲ့တာပေါ်ပဲမူတည်ပြီးကိုဒီဇိုင်းစဉ်းစားရတာမျိုးပဲရှိလာခဲ့တာပေါ့နော်အဲ့တော့နည်းနည်းလေးဘောင်ကျင်းတယ်လို့လည်းခံစားရတယ်အိမ်ဆိုရင်ဒီလိုပုံစံပဲပေါ့နော်ဟုတ်ဒါပေမဲ့အဲ့ဟိုကုဇော်မိုးဒီ wall spine architect မှာစပြီးတော့အလုပ်လုပ်တဲ့အချိန်ကျတော့သူ့ရဲ့ဒီဇိုင်းတွေဒီအခန်းဖွဲ့စည်းပုံတွေအကုန်လုံးတွေးလိုက်ရတဲ့ချိန်မှာဟိုလုံးဝဟိုဘယ်လိုပြောရမလဲဟိုနီလန်းပွင့်သွားတယ်လို့လည်းခံစားခဲ့ရတာပေါ့နော်။အော်ဒီဒီဇိုင်းတစ်ခုကဒီလိုတမယိုးကြောင့်မဟုတ်ဘဲနဲ့ဖောက်ထွက်ပြီးစဉ်းစားလို့ရတယ်ဆိုတာကိုသိလာခဲ့တာပေါ့။အဲကြောင့်မှဆိုရဒီပညာရပ်ကပေါ့နော် creative လည်းဖြစ်တယ်ပြီးတော့လို့ရှင်နည်းနည်းလေး playful လည်းဖြစ်တယ်။အဲ့တော့စိတ်ကူးရင်လည်းစံတယ်။အဲ့ဒါကိုတဖြည်းဖြည်းနဲ့ပျော်လာတာပေါ့။လောရတာကိုပျော်လာတယ်ဟုတ်တယ်ဟုတ်။
အဲ့တော့အဲ့လိုဆိုတော့ကြတော့ဆုနေတဲ့ဒီအာခီတက်တယောက်စိတ်အားထက်သန်မှုကိုဖြစ်လာဖို့ဆိုလို့ရှင်တော့ဟိုတွန်းအားပေးခဲ့တာကစပိုင်းအာခီတက်ကြောင့်ကိုစုံမိုးကြောင့်လို့လည်းပြောလို့ရပါတော့နော်ကိုဆရာရင်းပေါ့နော်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဗျာအဲ့တော့အာခီတက်တယောက်ဖြစ်လာဖို့အတွက်ပေါ့နော်အဓိကကတော့ဘာလို့အမှတ်ထင်လဲဥပမာပေါ့နော်ကျွန်တော်ဒီအဆောက်အဦတွေဒီဒီဇိုင်းတွေမှာဟိုမြင်တဲ့အမြင်လားပေါ့ဒါမှမဟုတ်လို့ရှင်ဒီစီမင်းတွေလိုက်နာပြီးတော့လောက်ထားရည်လားဘယ်လိုပုံစံနဲ့မြင်လဲဒါတော့အာခီတက်နဲ့ပတ်သက်တာတွေကျွန်တော်ရှင်းပေးကြည့်တာပါဟုတ်ဆိုနေနေဆိုလို့ရှင်တော့ကိုတိခဲတလောက်လေးလာခဲတလောက်အနေထားရဆိုရင်အကိုပြောတဲ့နှစ်ချက်စလုံးကတော့အရေးကြီးရဲ့ဟုတ်ကဲ့ပါဗျာအဲ့မှာမှဒီစီမင်းစည်းကမ်းနေပေါ့နော်အာခေစီမင်းစည်းကမ်းနေကကြတော့ဟိုကိုလေးလာရဲ့မှတ်သားတလောက်အတိုင်းလိုက်ပြီးတော့ဟို 100% ပြန်ပြီးတော့အသုံးချလို့ရနိုင်တယ်ပေါ့နော်ဒါပေမဲ့ဒီဟိုပြီးတုကအမြင်ဒီဇိုင်းအမြင်ပေါ့ဒီဇိုင်းအမြင်ကြတော့ဟိုလေးလာရင်လေးလာတလောက်တေချာပေါက်ဖြစ်လာနိုင်တာမျိုးတော့မဟုတ်ဘူးဟုတ်ကဲ့ဘယ်လိုလဲဆိုတော့ဟိုတေချာလေးလာမှတ်သားတာတွေအကုန်လုံးကဒီဇိုင်းရဲ့အမြင်ကိုတိုးတက်ပြောင်းလဲစေတာကတော့မှန်တယ်။ဟိုဆိုလိုချင်တာကအကိုရဲ့ဟိုအကွာဇာဟတ်ဒီဒီဇိုင်းရှင်းပြချက်စာရွက်တွေအကုန်လုံးကိုအကိုဖတ်လိုက်တယ်။ဒါပေမဲ့ဇာဟတ်ဒီဒီဇိုင်းအတိုင်းထွက်လာမယ်ဆိုတာမသေးချာဘူး။ဟုတ်ပါတယ်ဟုတ်ပါတယ်။ဆိုတော့ကြတော့အကိုပြောတဲ့ဟာကိုပြန်ပြီးအနှိမ့်ချောင်းရမယ်ဆိုရင်ဟိုလိုအပ်တာကတော့နှစ်ခုစလုံးလိုအပ်တယ်။ဒါပေမဲ့ပို့ပြီးတော့အဓိကလိုအပ်တာကတော့ဒီဇိုင်းအမြင်ကတော့ပို့လိုအပ်တယ်လို့တော့ထင်တယ်။ဟုတ်ကဲ့ပါဟုတ်ကဲ့ပါကိုယ်တိုင်လည်းကြည့်ရပါတယ်ဗျ။ဟုတ်ကဲ့။အာကျွန်တော်နောက်တစ်ခုလေးပြေးချင်ပါတော့။ဒီမဆုနေနေပေါ့နော်။ဒီကိုလိုချင်တဲ့ဒီလောကမှာပေါ့စိန်ခေါ်မှုတွေဆိုရင်ဘယ်လိုမျိုးပုံစံမျိုးဖြစ်မလဲ။အာလိုချင်တဲ့စိန်ခေါ်မှုဆိုတဲ့အနေထားမှာဆိုရင်ဆိုတော့နှစ်ခုရှိရပါ့။အဲ့ဒါကဟိုလိုချင်မှုရဲ့စိန်ခေါ်မှုပဲ။ဟုတ်ကဲ့။လိုချင်မှုဆိုတာကတော့ဘယ်လိုလဲဆိုတော့ကိုလိုချင်တဲ့ဒီဇိုင်းကိုလုံးဝဘာကန့်တချက်မှမရှိဘူးကိုချပြချင်တဲ့ဒီဇိုင်းအတိုင်းကိုဘာပါမှမခက်ဖဲနဲ့ကိုစိတ်ကြိုက်ဆွဲရတယ်ပြီးတော့အင် client ရဲ့ကန့်တချက်လည်းဘာမှမရှိဘူးဘတ်ဂျက်လည်းလုံးဝကန့်တချက်မရှိဘူးဒါမျိုးကြတော့ဆိုတော့ဒီဇိုင်းလုပ်ရတဲ့ချိန်မှာစိန်ခေါ်မှုလို့တိတ်ပြီးတော့မထင်တော့လိုချင်မှုလို့ဖြစ်သွားတယ်ဟုတ်ကဲ့ပါဘုရားကိုစိတ်တိုင်းကြချပြရတာပေါ့နော်ဟုတ်ကဲ့ပါဘုရားအဲ့တော့အစနေနဲ့စိန်ခေါ်မှုကြတော့ဘယ်လိုလဲဆိုတော့ထူပြီးတော့စိန်ခေါ်မှုရဲ့လို့တော့မရှိဘူးပေါ့နော်မရှိဘူးဘယ်လိုလဲဆိုတော့ဟိုကိုယ့်လက်ထဲမှာရောက်လာတဲ့ project ကိုပဲဘယ်လိုအကောင်းဆုံးပုံဖော်မလဲ။ဟုတ်ကဲ့။အဲ့ဟာကပဲပို့ပြီးတော့အရေးကြီးဆုံးစိန်ခေါ်မှုလို့ထင်တယ်။ဟုတ်ကဲ့ပါ။ပြီးတော့ဒီလိုအကြီးမားဆုံးသူတို့ဖန်တီးခွင့်ရဖို့ဆိုတာကလည်းကိုယ့်လက်ထဲရှိနေတဲ့ project ကိုအကောင်းဆုံးလုပ်ဖို့ ਆ ပဲအရေးကြီးရဲ့။ဟုတ်ကဲ့။ကျွန်တော်ကလည်း project တစ်ခုမှဆိုလို့ရှိရင်တော့ဒါ client ရဲ့လို app ချက်တွေလည်းရှိသေးတာ။အဲ့တော့ဘာမှမတီးဘူးကျွန်တော်အကောင်းဆုံးဘယ်လိုပုံစံဖြစ်သွားမလဲဆိုတာကိုကျွန်တော်ဆွဲရတာဆိုတော့လေ။ဟုတ်ကဲ့ဟုတ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ဟုတ်ကျွန်တော်နောက်ခုပို့ဒီပေါ့နော်ဒီအမဒီအကြီးအကျယ်လောက်မှာ training အများကြီးပေါ့နော်ကျွန်တော်တို့ပြောင်းလဲလာရှိဟိုရင်တွေကစပြီးတော့ဒီ KG ပေါ့နော်အဲဆိုပုံစံမျိုးစုံပြောင်းလဲမှာအဲ့ training တွေမှာအမသဘောကျနှစ်ချက်ဆုံး train ကဘာဖြစ်မလဲဟုတ် train ကတော့တခင်းနဲ့တခင်းကတော့မတူဘူးပေါ့နော်အခုပြောတဲ့လိုမျိုး train ကအခုလက်ရှိနေထားပုံမူတည်ပြီးပြောင်းလဲလာတဲ့ train တွေကတော့ရှိတာပေါ့အဓိကလက်ရှိခြေနေပုံမူတည်ပြီး train ဆိုတာဖြစ်လာတာဟုတ်ကဲ့ဆိုတော့ဟိုပါပေါ့နော်အခုဆိုလို့ရှင်တော့ဟိုလူကြီးရလည်းတိုးတက်လာရတယ်။ဟုတ်ကဲ့။နောက်တစ်ခါအခုဒီဟိုပါပေါ့နော်ဟိုရာတီဥတုအခြေအနေတွေကလည်းပြောင်းလဲလာရတယ်။အိမ်နေသားတွေပေါ်မူတည်ပြီးတော့အနာဂတ်အတွက်ကြိုးပြီးတော့တွေးတင်တာပေါ့။ဟုတ်ကဲ့ပါမယ်။အဲ့တော့ကြတော့ဆိုနေနေကတော့ဒီဟို environmental sustainable ပို့ပြီးတော့ဖြစ်တဲ့ trend ပဲချင်အောင်ပို့ပြီးတော့အရေးကြီးတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါမယ်။အဲ့လို sustainable ဖြစ်တဲ့ဟာတွေနောက်တစ်ခါ smart material တုံးတာမျိုးတွေပေါ့နော်။ဟုတ်ကဲ့ပါမယ်။အဲ့လိုမျိုးကတော့ပို့ပြီးတော့အရေးကြီးတယ်လို့ထင်တယ်။အခုဒီ covid ကာလကိုဖြတ်တန်းတဲ့အချိန်မှာတော့မှဒီ space planning လုပ်တဲ့အချိန်မှာဆိုတော့ trend ပြောင်းသွားတာရှိတယ်ဘယ်လိုလဲဆိုတော့လူတွေကဒီ multi functional spaces တွေကိုတုံးလာကြတယ်ဟုတ်ကဲ့အခုအကယ်၍အခုအိမ်မှာအကူက living dining အရင်တော့အတီးတန်းရှိရယ်ဒါပေမဲ့ဒီ covid ကာလမှာအခု work from home လုပ်တဲ့အချိန်ကျတော့ဒီ living က living ပဲမဟုတ်တော့အခုအလုပ်လုပ်တဲ့နေရာဖြစ်ဖြစ်လဲဟုတ်တယ်အစီအစဉ်တင်ဆက်တဲ့နေရာဖြစ်လဲဖြစ်လာမယ်ပေါ့နော်ပြီးတော့ dining ဆိုလဲအဲ့တိုင်းပဲအခုရဲ့ဒီ dining space ဇပွဲကအလုပ်ဇပွဲဖြစ်ဖြစ်သွားမယ် meeting ဇပွဲဖြစ်ဖြစ်သွားမယ်အဲ့တော့ဟိုဒီ space တွေစဉ်းစားတာဆိုဒီ multi functional spaces တွေဖြစ်သွားမယ်ပြီးတော့လို့ရှင်အခုနောက်ပိုင်းဆိုလို့ရှင်ဒီ smart home တို့နောက်တစ်ခါ home automation တို့ပေါ့နော်ပြီးတော့ရင်အခုဒီ mass housing တွေအတွက်ဆိုလို့ရှင်ဆို prefabrication ပုံစံမျိုးတွေတုံးလာကြရတယ်ပြီးတော့ရင်အခုပို့ပြီးတော့လောက်လာကြတာကကြတော့ဟိုအစအဦးတစ်ခုလုံးကိုအစအနေလုံးဝဖြိုဖျက်တာထက်စားရင်တက်နိုင်တဲ့လောက် renovation ပဲလုပ်ကြမလဲပေါ့နော်အဲ့လိုမျိုး trend တွေကတော့အခြေအနေပေါ်မူတည်ပြီးတော့ပြောင်းပြောင်းနေတယ်ဒါပေမဲ့ဆိုနေနေကတော့ရေရှည်အတွက်ကိုဘယ်လိုစဉ်းစားမလဲပေါ့နော်ရေရှည်အတွက်ဒီ technology ရောပေါ့နော်အဲ့တော့ကြတော့ sustainable environmental sustainable ဖြစ်တဲ့ဟာကတော့ပို့ပြီးတော့အရေးကြီးတယ်လို့ထင်တယ်ဟုတ်ကဲ့ပါဗျာဟုတ်ဟုတ်ကျွန်တော်ထပ်ပြီးတော့တစ်ခုလေးမေးချင်ပါတော့အမဒီမှာပေါ့နော်ဟိုဒီဇိုင်းဆွဲတဲ့ခါမှာပေါ့မဟုတ်လို့ဘလိုပုံစံမျိုးတွေပေါ်ကြာဥမာကျွန်တော်မှဆိုရင်ဒါ minimalist တွေရှိရယ်ပေါ့နော်ပုံစံမျိုးတွေမှာဘယ်ဘယ်ပုံစံမျိုးမှာပေါ်ကြာတယ်ဘလိုပုံစံမျိုးတွေဆွဲဖြစ်လဲပေါ့နော်ဟုတ်ကဲ့ဟုတ်အရင်တော့ကတော့သူက
ဟိုဒီဇိုင်းကိုအစားရတော့ခက်ရှင်းရှင်းပဲကြိုက်တယ်လောကဟိုအဓိကဟိုကိုကိုရိုင်းအိမ်မှာနေတဲ့ချိန်ကြလို့ရှင်လည်းအရင်ဟိုဖုန်တန်ရှင်းလောက်ရတာဘာညာဆိုလို့ရှင်တော်တော်လေးဟိုကတိရပေါ့နော်အဲ့တော့ကြောင့်စွန့်နေတဲ့ဒီဇိုင်းစင်တိုင်းတန်ရှင်းလောက်ရလွယ်ရမယ်နောက်တစ်ခါကျရင်လောကရှင်းရှင်းလင်းလင်းတက်တက်ရည်ရရှိတဲ့ဒီဇိုင်းမျိုးပို့ကြိုက်တယ်ပေါ့နော်ပြီးတော့အခုနောက်ပိုင်း client တွေရ requirement တွေတော်တော်များများရတယ်အခုဆိုရင်ပို့တည်တာတာပေါ့နော် budget budget ပိုင်းတွေအရင်ဖြစ်လာတယ်အဲ့လိုမျိုးဆိုတော့ကြတော့minimalist ကတော့ဇူအတွက်ကတော့အစဉ်ပြေဆုံးပေါ့เนาะပြီးတော့ကိုပို့ပြီးတော့လည်းအားတာတယ်လို့လည်းပြောလို့ရတယ်ဟုတ်ပါမလားပို့ပြီးကြိုက်တာပေါ့เนาะမနေတယ်ကြိုက်တယ်ပို့ပြီးတော့လည်းအားတာတယ်ပေါ့ဟုတ်ကဲ့ပါဗျာဟုတ်ကဲ့အာကီအတက် level မှာပေါ့เนาะဒီဆရာကြီးဆရာမကြီးတို့အတွေ့ကြုံတဲ့ဆရာဆရာမကြီးရှိရပေါ့เนาะဒီပြီးတွင်းမှာလည်းရှိရပြီးပါမှာလည်းရှိရအဲ့ထဲရပေါ့เนาะဒီအမ blue ပို့ပြီးတော့လေးစက်နှစ်ချက်တက်တယ်ပေါ့ဟုတ်ဆိုနေနေဆိုရင်တော့ဟွာပေါ့နော်ကိုမတည်သေးတဲ့အတ္တတွေကိုမြင်ရကြားရသိရတာအကုန်လုံးအတက်ကြီးကြီးငယ်ငယ်အကုန်လုံးကတော့တင်စရာမြင်စရာကြားစရာပဲပေါ့နော်ဒါမဲ့အဲ့ထဲမှာမှကိုတဘောအကြဆုံးပြောရမယ်ဆိုလို့ရှင်တော့ဒီ American Architect Frank Lloyd Wright ပေါ့နော်ဟုတ်ကဲ့ပါဟုတ်ဘာဖြစ်လဲဆိုတော့သူသွားတဲ့ trend လေးတွေ taste လေးတွေကဆိုနေနေတော့ကခံစားလို့ရတယ်ပေါ့နော်ဟုတ်ကဲ့ဟုတ်အကြိုက်ဆုံးခုဖြစ်နေတာအကြိုက်ဆုံးတစ်ခုဖြစ်နေတာပေါ့ဟုတ်ကဲ့မဆုမိနေပေါ့နော်ဒီ architect တွေဒီ design မှာဆိုပြီးရှင်မှာဒီ residential တွေ commercial project တွေအများအများကြီးဆွဲခဲ့ပါမယ်ပေါ့နော်ဟုတ်ကဲ့ဟုတ်အဲ့ထဲမှာမှာဒီ sub architect တွေပေါ့နော် project တွေထဲမှာမှာဘယ်လိုအမှတ်ရဆုံး project တွေပါရှိမှာလဲဟုတ်ဒီဟိုဆိုလောက်ခဲ့တဲ့မြတ် project တွေထဲမှာဆိုလို့ရှင်အမှတ်ရဆုံးကတော့ hotel ganama project ပါဟုတ်ကဲ့ပါဘာဖြစ်လို့လဲဆိုတော့အဲ့ project ကဆိုလို့ဟို sub architect အနေနဲ့စပြီးတော့လုပ်တဲ့ချိန်မှာမှာပထမဆုံး commercial project ဖြစ်လို့ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့မဆုနေကိုယ်တိုင်ပေါ့နော် design ထုတ်ပြီးတော့ဒီ production mind ကိုဆောင်ရွက်ထားတဲ့အချိန်မှာဒီ project တွေမှာပေါ့နော်ဒီ hotel project ကကိုယ်တိုင်အားရခဲ့တဲ့ project ပေါ့ဟုတ်ကဲ့အားရခဲ့တယ်လို့ပြောလို့ရပါတယ်ဟုတ်အဲ့ဒါဆိုရင်ကျွန်တော်ဒီ project တွေအကြောင်းအရာပေါ့ခြားရတယ်မမေးခင်ပါပေါ့နော်ကျွန်တော်ဒီ project ကိုဘယ်လိုစရခဲ့လဲပေါ့ client နဲ့ဘယ်လို DP ဘယ်လိုစရခဲ့လဲဆိုတဲ့အကြောင်းအရာလေးချက်တော့ပြပြပေးပါဦးဟုတ်ဒီ project ကတော့ဟိုအတီးတယောက်က client နဲ့ကိုမိတ်ဆက်ပေးတာပေါ့နော်မိတ်ဆက်ပေးနေတဲ့ client နဲ့ကိုဒီအဓိက design direction ဘယ်လိုသွားကျင်နေဘာညာညှိနှိုင်းတဲ့အချိန်မှာ client ပဲချမ်းကလည်းဆိုစိတ်ဝင်စားရတယ်ဟုတ်ကဲ့အဲ့ဒါနဲ့အတင်းဒီ project ကိုစပြီးတော့လုပ်ဖြစ်ခဲ့တာပေါ့နော်ဟုတ်ကဲ့ပါဗျာဩအဲ့ကျွန်တော်ဒီ site မှာဆိုလို့ရှိရင်ပေါ့နော်ဆက်စားခြင်းပေါ့ဒီ hotel set ဟာစားခြင်းမှာဘယ်လိုပုံစံမျိုးဖြစ်နေလဲclient ကဆိုတော့လာပြီးတော့အပ်တဲ့အချိန်မှာဘယ်လိုလဲဆိုတော့ဒီ hotel structure တွေအားလုံးကပြီးသွားပြီတချို့ wall တွေဆိုလို့ရှိရင်လည်းအကုန်စီပြီးသွားပြီအဲ့ client center ကကြာတော့ तू ကဘာမှမပြောင်းချင်တော့ဘူးအဓိကဟိုလုပ်ပြီးသားဆိုရင်ဘာမှပြန်မဖြိုးချင်ဘူးပေါ့နော်အဲ့ဒီမှာမှဒီမျက်နှာစာကတော့ तू ဒီဟို structure အတိုင်းပဲရှိနေသေးတာဆိုတော့သူမျက်နှာစာကိုတော့ကောင်းကောင်းကစားလို့ရတယ်ဒါပေမဲ့အကျန်တဲ့ဟာတွေကိုတော့သူဖြိုဖျက်တာမလုပ်ချင်ဘူးရှင်းပေါ်ပဲမူတည်ပြီးဒီဇိုင်းလုပ်ပေးပါဆိုပြီးတော့ပြောခဲ့တာပေါ့ဒီ first set ကိုပဲအဓိကထားရည်လာလေးပေါ့နော်ဟုတ်ကဲ့ပါဗျာမောက်တော်တော်ဒီဒီဇိုင်းမှာဆိုရင်ဟိုဒီ concept တွေမျိုးစုံတော့လုပ်ခဲ့ရမှာပေါ့နော်ဒီဒီဇိုင်းရဲ့ concept မှာ blue sequence မျိုးနဲ့စာရည်ဆောင်ရွက်ခဲ့တာဟုတ်ကဲ့ဒီဒီဇိုင်းကကြတော့သူတို့စဉ်းစားတဲ့အချိန်မှာသူကခန္ဓာမလမ်းမပေါ်မှာရှိရယ်ပြီးတော့ hotel နာမည်ကလည်းခန္ဓာမပေါ့နော်အဲ့တော့သူစဉ်းစားလိုက်တာကြတော့ဒီကန္နမာပန်းပွင့်ရဲ့ပွင့်ဘက်ကလေးတွေစုထားတဲ့ပုံစံပေါ့နော်အစုအဝေးပုံစံမျိုးလေးကိုစပြီးတော့ basic ဟို concept အနေနဲ့ယူလိုက်တယ်အဲ့တော့သူတို့ဒီ first set မှာရှိရဲ့ pattern လေးတွေအကုန်လုံးကဟိုပါပေါ့နော်ကန္နမာပွင့်ချက်ကလေးပုံစံမျိုးလေးပေါ့နော်အဲ့ pattern တစ်ခုချင်းစီ pattern တစ်ခုချင်းစီတွားပြီးတော့စုထားတဲ့ပုံစံပေါ့အဲ့တော့သူတို့ဒီ frame pattern တစ်ခုကကန္နမာပွင့်ဘက်တစ်ခုပုံစံကိုကိုးစားပြီးတဲ့ပုံစံမျိုးပေါ့နော်ပြီးတော့မှဒီ overall shape မှာဒီပွင့်ဘက်တွေအကုန်လုံးပြန်စုထားတဲ့ပုံစံမျိုးနဲ့ဒီ frame တစ်ခုကိုနောက်ထပ်အရင် highlight တစ်ခုလုပ်ပြီးတော့ပြန်ငုံထားလိုက်တာပေါ့ဩဟုတ်တယ်မှာဟုတ်ကဲ့ဟုတ်ကဲ့အမလာကြောင့်ဒါ design concept ပေါ့နော်အခုကဒီ mood အနေနဲ့အောင်ဘယ်လိုပုံစံလေးနဲ့ဖန်တီးခဲ့လဲမှာ mood အနေနဲ့က client ရဲ့ center ကို like ခဲ့တာတော့များတယ် client ကဘယ်လိုလဲဆိုတော့ तू အရင်စမ်းတဲ့ design မျိုးကို तू မလို့ခြင်းဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့တအားစမ်းတဲ့ design ကအချိန်တခုကြာဝိုင်းယူသွားတယ်ဟုတ်ကဲ့အဲ့တော့ကြာတော့အခုဟိုပါပေါ့နော်အခုခစ်ကလာမှာအရင်ဟို trend ဖြစ်နေတာမျိုးလဲ तू မလို့ခြင်းဟို timeless ပုံစံမျိုးပေါ့နော်ဘယ်ချိန်ကြီးကြီးရိုးရိုးရှင်းရှင်းနဲ့ထားတာမျိုးလဲ तू လို့ခြင်းတယ်အဲ့တော့သူအနေနဲ့အဲ့လိုမျိုး request လုပ်ခဲ့တော့သူ့ဘက်ချမ်းကလည်း design ကိုရိုးရိုးရှင်းရှင်းနဲ့ပဲဘယ်လိုလှမလဲပေါ့နော်ပြီးတော့နောက်တစ်ခုက maintenance လွယ်ကူအောင်လို့ပေါ့အဲ့ဒါတွေအကုန်လုံးဟုတ်ပြီးတော့အဲ့တော့ငြိမ်ငြိမ်လေးနဲ့လှမဲ့ပုံစံမျိုးလေးကိုပဲစဉ်းစားခဲ့တာပေါ့ပုံလေးအရင်လှပါတယ်မှာဟုတ်ကဲ့ကြည့်ရတာလေးပါဟုတ်အဲ့ဆိုဒီတော့ဒီ design ကိုစပြီးတော့နော်ပုံဖော်တဲ့ခါမှာပေါ့နော်ဘယ်လိုအခက်အခဲတွေစပြီးကြုံခဲ့ရရှိလဲဟုတ်အဓိကဟို design ကိုတတရရထွက်ဖို့ကတော့တော်တော်လေးဟိုခက်ခဲခဲ့တယ်အဓိကဟုတ်လေပါပေါ့နော်လေပါရောနောက်တစ်ခါဒီ group line တွေပေါ်တာရောပေါ့အဓိကတိုက်ရိုက်မှုပေါ့နော်အဲ့ group line လေးတွေကြားထဲမှာ line စေးထဲတာတွေနောက်တစ်ခါအဲ့စေးခွဲတဲ့ဟာတွေများတော့ကြတော့တတရရဖြစ်အောင်လုပ်ရတာတော့နည်းနည်းလေးခက်ခဲခက်ခဲဆုံးဖြစ်ခဲ့ရပါတော့ဟုတ်ကဲ့ပါမြတ်ဒီ design တွေကိုမှပုံပေါ်ရဲ့အမှဒီမှာပေါ့အကြီးမားဆုံးစံကုန်မှုဆိုရင်ဘာဖြစ်မလဲ
အကြီးမားဆုံးစင်ခေါ်မှုကတော့ client budget ပေါ့နော်ဟုတ်ကဲ့အဲ့ဒါအရေးကြီးဆုံးပဲနော်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ budget ကဟိုအရန်ကိုနိမ့်နိမ့်အရန်ဖြစ်တယ်ဟုတ်ကဲ့အရန်ဖြစ်တော့ကြတော့ဆိုတော့ဒီဟာကို exercise တစ်ခုအနေနဲ့ထက်ခါထက်ခါသူ့ကို propose လုပ်ပေးရတာပေါ့နော်အဲ့တော့ဟိုဈာထဲမှာပြောင်းခဲ့ရတာတွေလည်းရှိရယ်ဟိုဒီ budget ပေါ်မူတည်ပြီးတော့ပေါ့เนาะနောက်ဆုံးတော့ဒီဘာပဲပြောပြောကိုယ့်ရဲ့ဟိုကဏ္ဍဦး basic concept မပြောင်းမဲနဲ့ဒီလိုပုံဖော်နိုင်ခဲ့တာပဲအဆင်ပြေတယ်လို့ပြောပါတယ်ဒီခေတ်မှာပဲဖြစ်ပါတော့ဒီက client budget ပေါ်မူတည်ကျွန်တော်အများဆုံးလုပ်ပေးခဲ့တာဟိုဒီ budget အကြီးကျယ်ဖြစ်မှာလေကျွန်တော်ဒီဟာအဆင်ပြေမှာဆိုတော့အရင်လာပါတယ် budget ပေါ်လည်းကြည့်ပြီးတော့တခြားလုပ်ခဲ့တဲ့ဇာတ်ကအရင်မိုက်နေတော့ဟုတ်ကဲ့ကျေးဇူးပါတော့ဟုတ်အဲ့ဆိုမှဒီ project မှာပဲကျွန်တော်ထပ်ပြောဒီအားရဆုံးမိုက်ဆိုရင်ဘာဖြစ်မလဲအားရဆုံးကတော့အစောတုန်းကသူပြောသလိုပဲ client ဘက်ချမ်းကဘလို့ပဲ limit အရန်များများပေါ့နော်ဟုတ်ကဲ့ပြီးတော့ဟိုဒီ material ရွေးရချိန်မှာလည်းအဲ့တိုင်းပဲအရန်ကို limit အရန်များခဲ့တယ်ဟုတ်ကဲ့ပါဒါပေမဲ့သူတို့ဘက်ချမ်းကဒီ basic concept မပြအောင်လုပ်ခဲ့တာဟုတ်ပဲအားအရဆုံးပေါ့နော်ဟုတ်ကဲ့ပါများအော်ဒီမှာတုံးထားတဲ့ material မှာဆိုလို့ရှိရင်နော်ပေါ်ကတသားလေးလေးရဲ့ပါတယ်ဒီ frame တွေရောဟုတ်ဒီတသား frame တွေ dan frame ပုံစံမျိုးတွေအပါအဆုံးမှာဒီမှာဆိုရင် material ကတော့ဒီတသားတွေတော့ပြင်နောက်ဘာရောတုံးခဲ့တာရှိသေးလဲအဓိကဟို material ဘိုင်းဆိုလို့ရှင်တော့ပြောရမှာတော့နည်းနည်းများရပေါ့เนาะဘာဖြစ်လို့လဲဆိုတော့သူတို့အရင် propose လုပ်ခဲ့တဲ့ material ကအရင်များရတဲ့ client ကို option ချပြခဲ့တာတွေပေါ့เนาะအဲ့တော့ဟိုအဲ့တုန်းကဆိုရင်သူတို့ propose လုပ်တော့ကျတော့ equity loan နဲ့စပြီးတော့ equity loan နဲ့စလုပ် propose လုပ်တယ်ပြီးတော့ရင် found ကလည်းအခုဒီလိုမျိုး flat မဟုတ်ဘူးနည်းနည်းကြွားတဲ့ပုံစံမျိုးကိုသွားထားတယ်ဒါပေမဲ့အဓိကက budget ကြောင့်မလို့အဲ့ဒါကလည်းအဆင်မပြေခဲ့ဘူးပြီးတော့ရင်နောက်တစ်ခါ client ကတော့မတုံးချင်တဲ့ material တစ်ခုက composite ဘလို့မှသူတို့မရဘူးပေါ့နော်ဘလို့လဲဆိုတော့ तू တွေးခဲ့တာတွေဂျုံခဲ့တာတွေပြီးတော့ရင် तू များတုံးထားတာတွေးတာတွေကိုသူ့အနေနဲ့လုံးဝလက်မခံနိုင်ဘူးကွန်မစ်ကိုအဲ့တော့ကြတော့ဟိုနှစ်အတိုင်းတာတစ်ခုထိတော့မှပြောလို့မရဘူးပေါ့နော်အဲ့တော့ကြတော့သူ့ဘက်ချင်းကနောက်ဆုံးဒီ design found လေးတွေကိုလည်းပြန်ညှိရင်းနဲ့နောက်ဆုံးဖြစ်သွားတော့ save ပဲဖြစ်သွားတာပေါ့နော် save ကကြတော့ဒီအတိုင်းတာတစ်ခုရအောင် तू ပြန်တုံးမယ်အစ်စ်ပြန်ဖြစ်သွားမယ် maintenance လည်းလွယ်တယ်ပေါ့နော်အဲ့တော့ तू budget ထဲလဲဝင်တယ် तू စဉ်းစားတဲ့ maintenance လည်းဝင်တယ်အတွက်ကြောင့်မလို့ save နဲ့ပဲနောက်ဆုံးအဆင်ပြေသွားတာပေါ့ဒီတခြားဒီတက်သားတွေမှာလည်း save တွေကိုပြန်တုတ်ထားတာမျိုးပေါ့နော်ဟုတ်တက်သားကကြတော့သူတို့ဒီဟိုပါပေါ့နော်ဝင်ဝင်ချင်း interest မှာတုံးထားတာတော့တကယ်ကျွန်းအစ်စ်ကိုတုံးထားလိုက်တယ်ဟုတ်ကဲ့ဟုတ်ပြီးတော့မှဒီအပေါ်ပေါ့နော်သူတို့ဒီဟိုကနိုပီရဲ့အပေါ်မှာရှိတဲ့ဟာကကြတော့ composite အဲ့မှာတော့သူ့ဟိုတေချာချာလေးညှိနှိုင်းပြီးတော့ composite အဲ့နာကိုတော့တုံးခိုင်းထားပေါ့အဓိကဟိုပါပေါ့နော်တိတ်လည်းမတိတာဘူးနည်းနည်းလေးပဲတုံးတာနည်းနည်းလေးပေါ့အပေါ်ကလေးပဲပြီးတော့ဟိုကျွန်းနဲ့လိုက်တဲ့အကြောင်းကိုပြန်ရွေးပြီးတော့ composite ကိုပြန်တုံးပေးထားပေါ့နော်အဲ့ဒါအရင်ကိုကြွားပြီးတော့လှဟုတ်ကဲ့ဟုတ်ကဲ့ပါမဟုတ်ပါတော့ဒီမတီးရယ်ကကိုကတော့လုတ်ချင်တာရတော့အများကြီးရှိတယ်ပေါ့နော်ဒီအမခုနကကိုမတီးရယ်အများကြီးရွေးပြီး client ကိုတင်ခဲ့ရဆိုတော့ဒီ client နဲ့အဓိကသူနဲ့ deal လုပ်တဲ့အခါမှာပေါ့နော်သူနဲ့သဘောတူဖို့တည်းမှာဘယ်လိုမျိုးပေါ့နော်တူတူရွေးချယ်ခဲ့ရတာဖြစ်ရှိတယ်ပေါ့ဟုတ်စေးကာလာတွေဘာတွေရွေးတဲ့ချိန်ကြလို့ရှင်လဲစေးအမျိုးအစားတွေဘာတွေအကုန်လုံးသူနဲ့တူတူရွေးတယ်ဒါပေမဲ့သူတို့ဘက်ချင်းကတော့30ချင်တာတော့သူ့ကိုပြုတ်စေး30ချင်တယ်ဒါပေမဲ့ဟိုသူ့အနေနဲ့ဒီပြုတ်စေးကကြတော့လဲဟိုဘတ်ဂျက်ပေါ့နော်အဲ့လိုမျိုးကြောင့်မလို့သူမရွေးတာမျိုးလည်းရှိရဲသူတို့ဘတ်ဂျက်ကဒီဟိုနှစ်အတိုင်းဒါတစ်ခုထိခံတဲ့ဒီဆေးတွေရွေးပေးတာမျိုးတွေလည်းရှိခဲ့တယ်ဒါပေမဲ့တချို့ဟာတွေကြတော့သူ့အနေနဲ့လည်းအဆင်မပြေတာမျိုးလေးတွေပေါ့နော်နောက်ဒီဟိုတယ်ရန်ပြီးတော့အတိုင်းဒါတစ်ခုရောက်တော့မှသူပြန်ဖြည့်မယ်ဆိုပြီးတော့သူစဉ်းစားတာသူ့ဘက်ကစဉ်းစားတဲ့အပိုင်းလေးတွေလည်းရှိရဲဆိုတော့ကြတော့တချို့ material ကကိုယ့်ဘက်ကလည်းပုံပေါ်အောင်သူ့ဘက်ကလည်းအဆင်ပြေအောင်အဲ့လိုညှိရင်းနဲ့မရွေးပစ်ခဲ့တာလေးတွေလည်းရှိရပေါ့နော် client နဲ့ကတော့ညှိနှိုင်းရခက်ခဲတာမျိုးတော့ကြုံခဲ့ရလားအရင်အစိုးရတော့လည်းမရှိခဲ့ပါဘူးသူတို့အနေနဲ့အဓိကကိုလိုချင်တဲ့ဟာကို client ကိုနားလည်အောင်လက်ခံအောင်ပေါ့နော်သူတို့ပြောပြတဲ့အချိန်ကျရင်လည်းသူ့အနေနဲ့ဘလို့အဆင်မပြေတာတွေရှိလေသူအဓိက main concern ကဘာလဲပေါ့သူ့ဘက်ရဲ့အခက်အခဲကိုနားထောင်ပြီးတော့ကိုယ့်ဘက်ကပြန်လိုက်ညှိပေးတာမျိုးနဲ့တော့အဆင်ပြေသွားတော့များလားဟုတ်ဟုတ်အမကကပြောရတာဆိုတော့ design ကြီးမှာဆိုတော့ပုံစံတွေအမျိုးစုံပြောင်းလဲရတာပေါ့နော်ဟောဒီမှာ design မှာဆိုရင်မှဒီ client နဲ့ဒီဖြစ်လဲတော့ဆိုဒီပုံစံဖြစ်အောင်မကြိမ်တစ်ခါတော့ပေါ့ design တွေကိုရှောင်းလဲခဲ့ရတယ်ရှိတယ်ဒီမှာဆိုရင်တော့သူတို့ပြောင်းလဲခဲ့ရတာကတော့ဟို found နေနဲ့ပြောင်းလဲခဲ့တာဆိုလို့ရှိရင်တော့၃လခါလောက်ရှိတယ်၃လခါလောက်ရှိပြီးတော့ဟိုပြန်ပြီး material ရွေးတာကတော့ထောက်လျှောက်ပေါ့ဟုတ်ကဲ့ပါတချို့ site မှာလုပ်နေတဲ့ဟိုပြောင်းတာတွေရှိသေးတယ် material ဘိုင်းနေရတယ်အဲ့လိုမျိုးဟုတ်ဒီတော့နောက်ဆုံးဒီ client budget တခုနဲ့ဒီတော့ပုံစံကြီးကိုကြာလို့ရတယ်ဒါမှအရင်သဘောချဖို့တောင်းပါတယ်ပုံစံဒီတော့ဒီမှာဆိုလို့ရှိရင်စုစောင်းတော့ပြောဖို့ကြံခဲ့တာကဒီ main entrance လေကားပေါ့နော်လေကားဟုတ်ကဲ့လေကားကသူ့ရဲ့အရင်ဟို existing structure အရဆိုရင် तू ကဘေးကနေတက်တာ
landing or she will try to be on my bill to our bono. Emma, so I jar alumio to our gajar, Edica, hot day, and the Ness solution, and then they met Wabona, Ham and she will be. Alumio, so Jasu, Dido Bons and Muli, Lugenes, will be a twin paco, and be your Nayara bono. Okay, etching my client, Longa Tauchal Diamond, Abo. Now some jar or do let can be, let can be your jar or deep liga, a day dining pian to our bono. Oh, be at a sign, hot day, she had a pool. How dare go? ติ้นตัวเราบ่เนาะครับครับพี่ว่าไอ้มาเลยตะคุณหนีย่าราคาจ้าเราซีเป็นบ่เนาะตัวอ่ะอสาริอ่ะแลนดิ้งนี้เว้ถั่วพี่ว่าเบย่านี่ดีกาตะแต่นี่ถ้ามาซีเป็นเนี่ยนมิกอกုံขึ้นนี่โอเคสรุปเออจ้าเราแลนดิ้งอ่ะอตวินของลงมาเปลี่ยนไม่ได้มั้ยย่าเหรอโอเคครับเออจ้าเราแลนดิ้งอตวินเปลี่ยนให้พี่ว่าเหล็กก้าโหดีซีเป็นเนี่ยนมิกอสงสู่ไล่ย่าราบ่เนาะคลายเนี่ยตัวอยู่หนีနိုင်ไงมาดิโลกครับโอเ
ှိလာမှာဟုတ်ကဲ့ interior design နေတဲ့ဒီဟို residential commercial ဘိုင်းရောလုပ်ဖြစ်ပါတယ်ဟုတ်ကဲ့ပါမဒီထဲမှာဆိုရင်တော့မှ Charlie product ဒီမှာတော့ ID ဘိုင်းမှာပတ်သက်ပြီးတော့ product တွေဘိုင်း၃နာရီရှိတယ်မှာဟုတ် product ဘိုင်းကတော့ဟိုဆိုရင် interior အနေနဲ့ဆိုရင်ဒီ laminate တွေ wallpaper တွေပေါ့နော်အဲ့လိုမျိုးတွေ၃နာရီရှိပါတယ်ဟုတ်ကဲ့မင်း laminate ဆိုလို့ပေါ့နော်ကျွန်တော် laminate ထဲမှာချက်လိမ့်မေးချင်ပါ laminate မှာပါမှကျွန်တော်ဒီ lip fly ရဲ့ laminate ထဲမှာကျွန်မခုနကကြိုက်တဲ့ minimalism ခွက်ကိုသွားတဲ့ဟုတ်ဒီ theme မျိုးတွေပေါ့နော်ကျွန်တော်ဒီ lip fly ရဲ့ formica ထဲမှာရောရှိလာပြန်ဟုတ်ကဲ့ရှိပါတယ်ရှိပါတယ်အဓိကဟိုဆိုဒီမှာဆိုလို့ရှိရင် laminate တွေပါရရွေးတဲ့ချိန်ကြရရင်လုံးဝဟိုတက်ချပါတာမျိုးဆိုအရန်ကြိုက်တယ်ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်ဟိုတစ်သားဆိုလို့ရှိရင်လည်းတစ်သား grain jaw လေးတွေပေါ်နေတာပေါ့နော်ဟုတ်ကဲ့တစ်သားအရသာ grain ဖြစ်နေတာလေးတွေကိုသဘောကျရတယ်ပြီးတော့ရင်အခုအကိုတို့ရဲ့ laminate ကတ်လောက်မှာဆိုလို့ရှင်အရင်တော့10ပေ height ထိပဲရတယ်ဒါပေမဲ့အခုကကျတော့7ပေ height အထိမှာလို့ရတယ်ဆိုပြီးတော့ပြောရတယ်ပေါ့နော်ကျွန်တော်ဒီ formica မှာဆိုရင် size က4ပေ10ပေ4ပေ7ပေ5ပေ12ပေကမှာလို့ရတယ်ခင်ဗျာပုံမှန်ကျွန်တော် standard size အနေနဲ့4ပေ10ပေကိုပဲတွင်းပေးထားရပါဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဟုတ်ကျွန်တော်ကအဓိကဟို7ပေလောက်မြင့်တဲ့ဟာဒီမှာဆိုလို့ရှင်အဲ့ဆက်ကြောင်းပေါ်တော့တိတ်ပြီးတော့မပေါ်ချင်တာပေါ့နော်အဲ့တော့အခုဒီ project တခုမှာဆိုလို့ရှင်တော့အဲ့7ပေ height အထိကိုတုံးချင်တာမျိုးဆိုလို့ရှင်တော့အဆင်ပြေသွားပါတော့အဆင်ပြေသွားပါကျေးဇူးပါပါဟုတ်ကဲ့အာမဒီ project ဒီမှာဒီကြီးကျွန်တော်ဒီ laminate ပိုင်းတွေကို၃နာရီရောရှိလားဟုတ်ကဲ့ရှိပါတယ်ဟုတ်ရှိပါ Formica the original high pressure laminate from Formica group HPL အစား Formica က Formica ဒေယငါးနှစ်ကမ္ဘာနံပါတ်1ဘူလာလက်ဟောင်းဖော်မီကာလစ်ဖလိုက်ကဖော်မိုင်ကာဟိုအမှုရရှိမှလေဒီ project တွေမှာလည်းရောစင်ဘာကြီး project တွေလက်ရှိဆောင်ရွက်နေရရှိတယ်မှာအဲဆိုတော့ project ကတော့အမျိုးအစားလေးတော့နည်းနည်းစုံသွားတာပေါ့နော်အခုဟိုဆိုတော့လှုပ်လာတာလည်းကြာပြီဆိုတော့ဒီ residential commercial နောက်တစ်ခါ healthcare ဘက်ချမ်းနေများလာတယ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါဘာဒီဇိုင်းလေးလည်းကျွန်တော်တို့ဒီတွေ့ရပါတယ် design လည်းအရင်လည်းလှပါတယ်ပါဟုတ်ကဲ့ဟုတ်ကျေးဇူးပါကျေးဇူးပါခင်ဗျအဲ့ဆိုရင်မှကျွန်တော်တို့တော့ဒီကြီးစုတွေရဲ့အတူတွေကိုကျွန်တော်လေးစကားလက်ဆောင်လေးချက်တော့ပြောပြပါအောင်ခင်ဗျဟုတ်အာဆိုအနေနဲ့ဆိုလို့ရှင်တော့ဒီ architecture ပညာရေးအနေနဲ့ပဲအကြံပေးရမှာပေါ့နော်ဟိုသူလည်းအခုလောလောဆယ်လေ့လာနေတဲ့သူတယောက်အနေနဲ့ဆိုတော့ဒီ architecture ပညာရေးလေ့လာနေတဲ့သူတွေလည်းဟိုပါပေါ့နော်ကိုပဲအခြေအနေမှာပဲဖြစ်ဖြစ်ပဲဘယ်နေရာပဲရောက်ရောက်ဒီ architecture ပညာကလေ့လာစရာမကုန်တဲ့အတွက်ကြောင့်မလို့ဘသူစီကဖြစ်ဖြစ်ပညာကိုရတဲ့လောက်ယူပါလေ့လာပါလို့ပဲအကြံပေးချင်ပါတယ်။ဟုတ်ဒီစီစဉ်လို့လည်းဖိချပေးတဲ့အမကိုလည်း lift meter ဆိုတာနေကျေးဇူးတင်ရှိပါတယ်မ။ဟုတ်ကဲ့ဖြည့်ခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါမြ။ဒီနေ့ inspiration အစီအစဉ်ကိုဒီမှာပဲဆုံးသတ်လိုက်ပါတယ်ခင်ဗျာ။နောက်လာမှာ architect ဒါမှမဟုတ် engineer designer ဘယ်လိုနဲ့ဆွေးနွေးပြမလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။ကြည့်ရှုသူအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ။